ရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်ကုန်သွယ်လမ်းကြောင်းပေါ်မှာညီနောင်မဟာမိတ်တပ်တွေကစခန်းသိမ်းတိုက်ပွဲတွေဆင်နွှဲနေချိန်မှာပဲကရင်မြို့သားလူမျိုးရေးတမရော်ခရနယ်လေးဦးဆောင်နဲ့ဒေါ်လန်ဟီးတပ်တွေကထိုင်းမြန်မာနယ်စပ်ကုန်သွယ်လမ်းကြောင်းပေါ်ကကော့ဂရိတ်မြို့မှာတိုက်ပွဲအပြင်းထန်ဖြစ်ပွားနေပါတယ်။အောက်တိုဘာလ၂၉ရက်နေ့မှာတကြော့ပြန်ဝင်တိုက်နေတဲ့ကော့
ောင်စီရန်နေရာချို့ကိုတိမ့်လိုက်နိုင်ပြီလို့မြေပြင်တိုက်ခိုက်ရေးတပ်ဖွဲ့သတင်းရင်းမြစ်တွေကအေအာရီကိုအတည်ပြုထားပါတယ်။မြို့သိမ်းတိုက်ပွဲလို့ပြောရင်လည်းမမောဘူးခင်ဗျ။အဲတိုက်ပွဲပေါ်ဆောင်မှုရလာအနေနဲ့ပြောရမှဆိုလို့ရှိရင်တော့ကျွန်တော်တို့ကော့ကရိတ်မြို့ပေါ်ရက်ွက်ခွန်ရက်ွက်၃ရက်ွက်၄ကိုလွန်မှုထားနိုင်ပါတယ်။ဒီရက်ွက်နှစ်ကိုလည်းတစ်ွက်လောက်ကျွန်တော်တို့ထိန်းထားနိုင်ခဲ့ပါတယ်။အဲစစ်ကောင်စီရုံးပိုင်းဆိုင်ရာတော့စစ်ကောင်စီရုံးနဲ့ SP ရုံးတွေကိုတချို့ကတော့ဝင်ရောက်စီးနင်းပြီးတော့ထိန်းထားပြီးတော့အခုဆိုတော့နည်းနည်းလေးပြန်ဆုတ်လာတာမျိုးတော့ရှိသွားတယ်။အဲစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုနဲ့ပတ်သက်ပြီးတော့ပြောရမဆိုရင်တော့အထိကျကတော့စစ်ကောင်စီ5ဦးနဲ့ဗဇီယန်ဦးပေါင်း9ဦးကြဆုံးတာတော့အတိအကျသိရပါလေ။ကြံတဲ့ကြဆုံးမှုတွေတော့အတိအကျမသိရသေးဘူး။စုံလန်းလည်းဖြစ်ပါတယ်။အမလေးလေးလား။အမလေးလေးလား။အမလေးလေးရဲ့အမလေး။ကော့ဂရိတ်တိုက်ပွဲဟာအော်တိုဘာလ24ရက်နေ့ကတည်းကစင်ကုန်းကျေးရွာအနီးမှာစတင်ခဲ့တာဖြစ်ပြီးအဲ့ဒီတိုက်ပွဲမှာတရင်မိုးတို့အပါအဝင်6ဦးသေဆုံးပြီး10ဦးထဏ်ရာရရှိခဲ့ပါသေးတယ်။အထင်သာသွားတဲ့စစ်ကောင်စီဟာဝင်းအင်အားသုံးပြီးဘုံကျဲတိုက်ခိုက်ခဲ့ပြီးတိုက်ပွဲခေတ္တငြိမ်သက်ခရာကနေအော်တိုဘားလ29ရက်နေ့မနက်ပိုင်းမှာစစ်စင်ရေးအရှိန်မြင့်တိုက်ခိုက်နေတာဖြစ်ပါတယ်။လက်ရှိတိုက်ပွဲမှာအာနာသိန်းစစ်ကောင်စီဟာကော့ဂရိတ်မြို့နယ်စီရေးရအရေးပါတဲ့တပ်စခန်းတွေမကြဆုံးရေးအတွက်မြေပြင်တိုက်ခိုက်ရေးတပ်တွေပြင်တာဝဲပြစ်လက်နက်ကြီးတွေနဲ့လေယာဉ်တွေသုံးပြီးကာကွယ်နေတယ်လို့မြေပြင်သတင်းရင်းမြစ်တွေကပြောပါတယ်။ဒီတိုင်ရင်တက်မှာတော့ဒီချင်းချင်းတိုင်ရင်တွေပေါ့အခုကလေးလေးပြည်သူစင်55ပါမယ်ဘေးရောက်စကူပါတယ်မလေးရောက်စကူပါတယ်ပြည်သူစင်တို့ဘက်ကတင့်ပါတော့တယ်တင့်တော့တယ်ပြည်သူစင်လက်နက်ကြီးဆိုရင်တော့ဒီ81တို့120တို့အဲ့ဒါမျိုးမမတွေဖြစ်တယ်အခုလေးရင်တက်ကူဟက်စကီတို့ဒီဂျက်ဖိုက်တာတို့တုံးတယ်ပြည်သူစစ်စင်ကြီးဆိုတော့ဒီကတင့်နေပါတူတဲ့စစ်စင်ကြီးလေးရှိတယ်ဗျဒီကြောင့်ဖြစ်ကူကတော့များတယ်ဘယ်လိုလဲဆိုတော့တရက်ကတော့တော်တော်များများပြစ်ကူပဲရှိတယ်ဒါပေမဲ့ဒီနောက်နေ့ကတော့သူတို့မထိုးသေးဘူးဒါပေမဲ့လက်နက်ကြီးကတော့တောက်လျှောက်ဖြစ်တယ်လက်နက်ကြီးတောက်လျှောက်ဖြစ်တာတော့ရှိတယ်။ဒါရဲဒီဖြစ်တယ်ပြည်သူကျောင်းတို့ဒီစစ်ကြောင်းထိုးတဲ့နေရာတွေတောက်လျှောက်ဖြစ်တယ်လက်နက်ကြီးကတော့ကြီးလို့တော့မရဘူးအလုပ်ကြီးတွေများလို့ကော့ဂရိတ်မြို့ပေါ်ထိရောက်လာတဲ့တိုက်ပွဲတွေကြောင့်မြို့ကန်တွေဟာဘေးလွတ်ရာကိုအများအပြားရှောင်တိမ်နေကြသလိုဖုန်ကြီးကျောင်းတွေနဲ့ဘုံခိုကျင်းတွေမှာတွားရောက်ပုန်းခိုသူတွေရှိတယ်လို့မြို့ကန်သတင်းရင်းမြစ်တွေကပြောပါတယ်။ကော့ဂရိတ်မြို့ရက်ွက်ခွနစ်မှာတော့လက်နက်ကြီးနဲ့ပစ်ခတ်တိုက်ခတ်ခံရတာကြောင့်အရသာထိခိုက်သေဆုံးမှုတွေများပြားနေတယ်လို့မြို့ကန်တူကအေယာရီကိုပြောပါတယ်။ဒီလူလူစုကတော့ထိတာတော့များတော့ပေါ့။အဲ့ဒီဟိုညီမတို့ရက်ွက်မှာကတော့အဲ့ဒီညီမတို့အိမ်မှာကြရတယ်။ဒီမှာတည်တယ်တရား။အဲ့မှာတရားကဒဏ်ရာရတယ်။တရားပွေချင်းဒီကောင်ပြက်မလို့သိပါရတယ်။တရားဒဏ်ရာရတယ်။နောက်ပြီးတော့အနောက်မှာနှစ်လုံးကြရတယ်။ပြီးတော့ဟိုအမတ်ခွန်ရက်ွက်မှာကတော့တပုံရွယ်ပေါ့အဲ့ဒီဘဲတော့ညီမတော့မသွားရဲဘူးလေညာတော့ညာမယ်လို့ထင်တယ်ညာတွေပြောတာတော့စေယုတ်တေယုံလို့ကြည့်နေတယ်တဲ့ကော့ဂရိတ်စီယုံမှမင်းညနေကကြာတော့တုံနဲ့သူတို့တွေအဲ့ဒီရဲစခန်းမှာပစ်ချတယ်အဲ့လိုမျိုးအော်ဟုတ်ကဲ့ညီမတို့ရောက်ကွမှဆိုရင်တော့လူတွေမရှိတော့ဘူးအဲ့လိုမျိုးဘေးကင်းရအောင်သူတို့ပြောင်းရွှေ့ကုန်ပြီအဲ့လိုမျိုးသူတို့တွေတော့ပြောင်းတာခိုင်းလို့လဲပြောင်းတာခိုင်းတယ်ပေါ့အဲ့လိုမျိုးဘာရဲတော့မလာနဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားနေတဲ့အကြားနှစ်ဖက်ထိခိုက်ဒေဆုံးမှုတွေရှိနေရလို့မြေပြင်သတင်းရင်းမြစ်အချို့ကပြောဆိုမှုတွေရှိပေမဲ့နှစ်ဖက်တပ်တွေရဲ့အတည်ပြုပြောဆိုမှုတွေကိုတော့မရသေးပါဘူး။တိုက်ပွဲတွေဟာပုံမှန်ပြင်းထန်လာနိုင်တဲ့အတွက်ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးလမ်းဖြစ်တဲ့ပြည်အောင်စုလမ်းမကြီးကို၅ရက်အတုံးမပြုဖို့အတွက်တော်လိုင်းရေးတပ်ဖွဲ့ဗတ်တွေကတတိပေးမြစ်တာရက်ခံထားပါတယ်။ကျွန်တော်တို့ကတော့ဈာတလောက်တိမ့်ပါပဲဈာတလောက်တိမ့်ပါပဲဆိုတော့ဟိုဖြီချောက်ကမြူသိမ့်တိုက်ပွဲတော့ကျွန်တော်တို့ခေါ်ဆောင်နေတာပဲဒါပေမဲ့အကောင်းဆုံးတိုက်ပွဲတစ်ခုဖြစ်မယ်လို့ဆိုတော့ကျွန်တော်ကမျှော်လင့်နေအခုဘယ်လိုလဲဆိုတော့ကျွန်တော်တို့ဘက်ကဒီတမဆီချောက်ဆက်တိုးဖို့ပဲရှိရဲဆိုတော့လေအဓိကစက်ကောင်စီတက်မှန်နေတာအခုတိမ့်နေတဲ့တိုက်